Myanma platform ပရိသတ်ကြီး အားလုံးပဲ မင်္ဂလာပါ Myanma platform ပရိသတ်ကြီး အတွက် အခု တင်ဆက်ပေးခြင်းတဲ့ အကြောင်းအရာကောင်း ညာတွင်ချင်း လူပေါင်း 2000 ကျော် သေဆုံးစေခဲ့တဲ့ Morocco က ရာစုနှစ် အတွင်း 6000 အကောင်းဆုံး ငလျင် အကြောင်းကို တင်ဆက်ပေးပါမယ် Morocco နိုင်ငံမှာ ရာစုနှစ် တစ်ခု ကျော် အတွင်း အဆိုးရွားဆုံးနဲ့ 6000 အကောင်းဆုံး ငလျင် လှုပ်ခတ်ပြီးတဲ့နောက် နိုင်ငံလုံး ဆိုင်ရာ ဝန်내 ပူဆွေးခြင်း အထိမ်းအမှတ် 3 ရက်တာကို တနင်္ဂနွေ နေ့မှာ စတင်ခဲ့ပါတယ် ပြီးခဲ့တဲ့တောက်ကြာနေ့ညပိုင်းမှာလှုပ်ခတ်ခဲ့တဲ့အင်အား6000မှ8000မဂနီကျူးရှိတဲ့ငလျင်တန်းကြောင့်ရှားပွေးကယ်ဆယ်ရေးသမားတွေကအသက်ရှင်ကျန်ရစ်သူတွေကိုရှားပွေးကယ်ဆယ်နေတဲ့အတော်တွင်အနည်းဆုံးလူ2000တရာကျော်သေဆုံးခဲ့ပြီးလူ3000လောက်ထိခိုက်ခဲ့တယ်လို့ကုလသမဂ္ဂခန့်မှန်းချက်ထုတ်ပြန်ထားပါတယ် ကမ္ဘာလက်ခီးတဲ့တွေအသွားလာများတဲ့သမိုင်းဝင်မျိုးဖြစ်တဲ့မာရာကက်ရှ်မှာနေထိုင်သူအများပြားဟာလက်မှတ်တွေပေါ်မှာနှညတာကိုအိတ်ဆက်ခဲ့ကြပြီးအိမ်ပြန်မှုကိုကြောက်ရွံ့နေခဲ့ကြတယ်လို့သိရပါတယ်ငလျင်ဗဟိုချက်အနီးကဒုက္ခရောက်တဲ့သူတွေကိုကူညီကယ်ဆယ်နိုင်မှုစစ်တပ်ရတပ်ဖွဲ့နဲ့အရက်ဖက်ကာကွယ်ရေးအဖွဲ့တွေကညာတွင်းချင်းရောက်လာခဲ့ပြီးတောင်ကျင်းမှာရှိတဲ့ကျေးရွာတွေ
န်ဘူမိပေဒါဌာနတိုက်နာချက်အရမော်ရိုကိုမှာရာစုနှစ်ကျော်အတွင်းအဆိုးရွားဆုံးငလျင်ဖြစ်ပြီးရှေးဟောင်းမြို့တော်မာယာကတ်ဝင်းကျင်မှာတော့အပြက်စီးများခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ10ရက်မုံလွဲပိုင်းမှာတာဝန်ရှိသူတွေရဲ့နောက်ဆုံးသတင်းထုတ်ပြန်ချက်အရတည်ဆောင်းသူအရေအတွက်ဟာ2122ဦးထိမြင့်တက်လာပြီးဒဏ်ရာရရှိသူ2422ဦးထိရှိလာခဲ့ကအသက်အန္တရာယ်ဆွေရရတဲ့အခြေအနေတွေအများကြီးရှိကြောင်းပြောကြားခဲ့ပါတယ်။High Atlas တောင်တန်းတွေရဲ့ဝေးလံခေါင်းတီးတဲ့နေရာတွေမှာပြိုကျတဲ့အိမ်အပြက်စီတွေကြောင့်ကယ်ဆယ်ရေးသမားတွေကတူးဖော်ရေးတွေလှုပ်ဆောင်နေပြီးတည်ဆောက်သူအရေးအတွက်လည်းဆက်လက်မြင့်တက်လာဖို့ရှိနေတယ်လို့သိရပါတယ်မော်ရိုကိုပြည်ရင်မိုဟာမက်6ကငလျင်တန်းကြောင့်တေဆုံးသွားတဲ့သူတွေအတွက်တနင်္ဂနွေနေ့ပါဆူတောင်းပွဲတွေကျင်းပဖို့နိုင်ငံတဝန်ကဗလီတွေကိုအမိန်ပေးခဲ့ပါတယ်။နိုင်ငံတဝန်အစိုးရနဲ့အရက်ဖက်ဆိုင်ရာအစအုံတွေကအလန်တိုင်းတဝက်လွှင့်ထူပြီးဝမ်းနဲ့ပူဆွေးခြင်းတွေပြသခဲ့တယ်လို့နိုင်ငံပိုင်သတင်းကဖော်ပြထားပါတယ်။ငလင်တန်နဲ့ပြည်သူတွေကိုကူညီကယ်ဆယ်ရေးတွေလှုပ်ဆောင်ဖို့နိုင်ငံတကာရဲ့အကူအညီတွေကမ်းလှမ်းတောင်းဆိုထားပြီးစပိန်နိုင်ငံကကယ်ဆယ်ရေးဝန်ထမ်း56ဦးလိုက်ပါလာတဲ့လေရင်တစ်စင်းချက်ချင်းစိုက်ရောက်ခဲ့ကတခြားနိုင်ငံတွေရဲ့အကူအညီမြင့်မြပေးမလဲဆိုတာကိုအတိအကျမသိသေးပါဘူး။ရှောက်ဖွေကယ်ဆယ်ရေးနဲ့လူသားချင်းစာနာထောက်ထားမှုဆေးဘက်ဆိုင်ရာလိုအပ်ချက်တွေအတွက်အကူအညီတွေပေးခဲ့ကြောင်းကုလသမဂ္ဂကပြောကြားခဲ့ပါတယ်။အမေရိကန်အစိုးရမှလည်းငလင်တန်စိုးစိုးရွားရွားခံစားခဲ့ရတဲ့မော်ရိုကိုအတွက်အသိသာထင်ရှားတဲ့အကူအညီတွေပေးဖို့ပြင်ဆင်ထားကြောင်းလဲထုတ်ပြန်ထားပါတယ်